နေရကျွန်တော်ဤဓမ္မတပည့်ရဲ့စီရင်တက်ပါတဲ့နေရာမှာကျွန်တော်ပရမတ်သူအခြေပြုကျူစာခဲ့ကြတယ်ကျွန်တော်တို့ဆရာနဲ့တကွာကိုတောင်ဦးရတူပြီးတော့ပါကျွန်တော်တို့ဒီဆရာတော်ကြောင်းတဲ့ဆရာတော်နဲ့ကျွန်တော်တို့ညှိနှိုင်းပြီးတော့ဒီတရားပွဲကိုကျင်းပခြင်းဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဆန္ဒဆောင်ကျွန်တော်မြန်မာတို့ဟောဝင်နဲ့သွန်တနာဆောင်လို့ခေါ်ပေမဲ့ကျွန်တော်တို့မသိကြပါဘူး။ဒါပေမဲ့ကျွန်တော်မြန်မာလူတွေရဲ့ကျွန်တော်ရဲ့အချိန်မှာအတုပဝင်ဒီမှာထားတာဒီဘုန်းကြီးကျောင်းကိုကျွန်တော်တို့အတုပထားတဲ့ကျောင်းမှာပဲပြီးတယ်။ဒါပေမဲ့အရင်ဆရာတော်တက်ပြီးတန်တော်မူတာပြီးတော့ဒီကျောင်းဆိုင်ဆရာတော်ကနေတော့ကျွန်တော်အခုဓမ္မတင်ပေးမှာဒီသာဖို့ရတယ်ကျွန်တော်တိတ်နဲ့ဒီဒီကိုအမြန်ပြီးနိုင်အောင်အတွက်ကျွန်တော်မြန်မာလူမျိုးတွေအားလုံးကနော်ပေါ်ဝင်ကုသိုလ်နဲ့ပြီးနိုင်အောင်အတွက်ကျွန်တော်ဆရာနဲ့အတူကိုသာဖို့ရနေပြီးတော့ကျွန်တော်ကုမ္ပဏီလေးဖွဲ့ပြီးတော့ဒီဓမ္မတင်ကျင်းပတဲ့ခြင်းဖြစ်ပါတယ်။ဒါကြောင့်ကိုဒီရဲ့ကျွန်တော်တို့ရဲ့ဒီကျောင်းမှာဆိုရင်တစ်ခါမှဒီဓမ္မတင်ကိုကျင်းပခြင်းဖြစ်မရှိခဲ့ပါဘူး။ဒါပါရမဥပဒေဖြစ်တယ်။ဒီပါရမဥပဒေမှာလည်းကျွန်တော်တို့ဒီကော်မတီဖွဲ့ကလည်းလုပ်တဲ့နေရာမှာဟိုကျွန်တော်တို့အားနာတဲ့အားသာတဲ့အားနာတဲ့တွေရှိတယ်နော်။ဒါကြောင့်မို့ကျွန်တော်တို့ရဲ့လုပ်ရဲ့အကြောင်းရင်းကတော့အခုတိတ်တယ်အခုကျွန်တော်တို့ဓမ္မသဘင်ပေးမှရှိတဲ့တိတ်တဲ့အတူစီဒီကိုကျွန်တော်တို့လိုအပ်ချက်ကြီးအများကြီးရှိပါတယ်။ဒါကြောင့်မို့အခုကြောက်ရွံ့လာကြတဲ့တရားနာသစ္စာပြောင်းအားလုံးကနော်ပြီးစီအောင်ဆိုပြီးတော့ရေချက်တင်တဲ့ဒီဓမ္မသဘင်ပွဲကြီးကိုကျွန်တော်တို့ကိုယ်ပိုင်ကဒီဆရာတော်ဘုရားကြီးကိုကျွန်တော်ပြန်ဆောင်လို့ဒီပြောင်းဝဲချက်မှတ်ကြည့်ဖြစ်ပါတယ်။ဒါကြောင့်ဒီကျွန်တော်ဒီဆရာရဲ့ဆရာနဲ့အတူပုဂံဝုဒ္ဓရဲ့ပုဇာကျွန်တော်ဘုလိုမျိုးရေချက်လေးအငယ်ငယ်ကိုပြန်ပြတ်ကြည့်ဖြစ်ပါတယ်။ဟုတ်တယ်။ကျွန်တော်အစီအစဉ်ဆရာကျွန်တော်တို့ပထမညနဲ့ဒုတိယညတစ်နေ့ညမှာကျွန်တော်တို့မဘူရအခုမျိုးကိုကျွန်တော်ဒီပုံဒီဖက်ကတူတော့လာရောက်ပြီးတော့ကျွန်တော်တို့ဘယ်တော့ဒီကမနာရတဲ့လူရဲဆိုတော့ပြန်ပြပြောင်းနော်ဟဲ့ဆရာကြကြီးကိုအားဆုံးရမှာနာဝကမအခုလူနိုင်ရတဲ့မိမိတို့လာရပြီးဆင်းရဲပြေးတယ်ဘာလို့ကျွန်တော်ရဲနေရမှာကျွန်တော်ရဲ့အဲ့ရအံတဲ့ဘာမှမဟုတ်ပါဘူးနော်ကျွန်တော်မိတ္တရကပါးကြစ်လို့ပါတယ်ပါးကြလို့ပါတယ်ပါးကြတယ်ဆိုတော့ကျွန်တော်တို့ကျန်တဲ့ဘက်ကအပေါင်းတော့လည်းကျွန်တော်တို့ဒီဆရာတော်များကြီးကိုတရားတရားနဲ့ကြံကြိုတရားနဲ့အပေါင်းရစသည်ပြေကျွန်တော်တို့သူတန်းတဲ့ကျွန်တော်တို့ရဲ့ဟိုဓမ္မမစိုးပေါ်တော့နေပါတော့ကျွန်တော်နေတဲ့အခြေအခါလည်းနေတဲ့အတွက်တရားနဲ့900ပြရတဲ့ကျွန်တော်တို့အမှုရှိနေတယ်ပေါ့နော်ကျွန်တော်တို့ကိုလက်ပြီးကံပြီးတော့ပြုလုပ်ပေးပါတော့ကျွန်တော်ကအခြေမရှိတဲ့ဘက်ကတစ်ထောင်ထက်ကနေပြီးတော့သူတန်းနဲ့ဒီနဝကမအမှုရှိနေတယ်ကျွန်တော်နာမည်ကိုခေါ်ပြီးတော့ဆရာတော်ကိုတက်ရဖြစ်ပါတယ်။ကျန်တဲ့100 900ပြူရတဲ့ကျွန်တော်တို့ဒီမှာမရှိပါဘူးနေလေ။ကျွန်တော်ကိုပြစ်မနေပဲခုလိုပြပါအားလုံးကျွန်တော်ဒီသားကပဲပတ်ချအားပါပါခင်ဗျာ
di bawah kita nggak bisa apa kita.
တဲ့ကျွန်တော်တို့နဝကမအပြုနေခိုင်းစင်အားဆက်တူတိုင်းရကျွန်တော်တို့အကျိုးတော်ဆောင်ဥက္ကဋ္ဌဒုတိယမှာစီကြီးပေါ်ကိုကြွရောက်ပြီးပါရဲ့ဒီစားတော့ခံကြအပ်ပါတယ်ခင်ဗျာ
ဒီလိုတရားပွဲဖြစ်နေအောင်ဆောင်ရွက်ပြီးတဲ့လူတွေကိုစောင့်နေတဲ့အငိမ့်ငယ်တွေဒီရက်ကကျွန်တော်တို့အခုဆိုရင်ဓမ္မတပည့်ပြည်ညရံပုံပြီးအဖွဲ့နဲ့ဒီဘောပဘူးကြီးကြတဲ့ကျွန်တော်တို့ဒီနာအမှန်တင်လာဆိုရင်ပါဠိအစဉ်ဒီတိုင်းဖြစ်ပါတယ်သုံးရက်တက်တိုင်းကိုဒီကားဖြစ်ပါတယ်ကျွန်တော်တို့တရားခံစဉ်အင်းမလည်းဆက်ပိုင်ဆိုင်ရာတန်ခါကြည့်ဦးကျွန်တော်တို့ဓမ္မတပည့်ရဲ့စင်များကိုလည်းဒီကားဖြစ်ပါတယ်ကျွန်တော်စေတနာရှင်ရဲ့နိုင်ရည်ကူညီမှုအတင်းကကျွန်တော်မတ်တီကို5000နဲ့တူလောအားဌာနအေးအေးများကိုလည်းဒူးတာဖြစ်ပါတယ်ကိုတူကိုထနိုင်ရည်ကူညီမှုဒီမှာလည်းမတ်တီကို3000ဖတ်နဲ့စားများကိုလည်းလောအားဌာနနဲ့ဒူးတာကျွန်တော်ဆောင်ရွက်ဖြစ်ခဲ့ပါတယ်ပထမဝါဒီအတင်းမှလည်းမတ်တီကို3000ဖတ်နဲ့လောအားဌာနကိုလည်းဆောင်ရွက်ခဲ့ပါတယ်ကျွန်တော်တို့ဓမ္မပဒိဓမ္မမြတ်အတင်းမှလည်းလောအားဌာနနဲ့လည်းပါဝင်ပြီးတော့ကျွန်တော်ပြုလုပ်ရခဲ့ပါတယ်မိတ္တသဟာရနိုင်ရည်ကူညီမှုတွေမှလည်းလောအားဌာနနဲ့လည်းကျွန်တော်တို့ပါဝင်ပြီးတော့အောင်ဆောင်ရွက်ခဲ့ပါတယ်ကျွန်တော်တို့အားလုံးပေါ့နော်ဒီပွဲပွဲကံအောင်ပြုစောပြုကြတဲ့ဒီအတင်းအားလုံးကိုကျွန်တော်ကနေပြီးတော့ပုံဒီရဲ့အဖွဲ့အစည်းကဒီကိစ္စဒီမှာဒီကြောင်ရေးသားပါပြီးဖန်ကြားအပ်ပါလေ။တတိယမှာကျွန်တော်သုံးရတတိုင်းတရားရဲ့ပြုစုပေါင်းမှုအစုစုတို့ကိုဒီရက်သုံးချအများကြီးဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီရက်ဆိုင်ရာဒုရောင်းရဲ့ဆရာကမြန်မာယူရီပိုင်ရဲ့ရေးသားကဖန်ကြားအပ်ပါခင်ဗျာ။အလုံးစုံဆံရဲ့အကြည့်တော်ဝင်မိမိတို့ပြုခဲ့တဲ့ဓမ္မဒါနဓမ္မသဝနဓမ္မဒေသနာဓမ္မပူဇော်ပုလို့ကောင်းမှုတွေကိုသုံးသတော်မှာစီသောတတဝါတို့ဘာမျက်တမ်းပေးဝီမဲမကြွတ်သိသောတတဝါမမြင်သိသောတတဝါငရဲတစီပိတ်တာသူရဲ့ကဲပေါင်းလို့ကိုလည်းအမြပေးဝီမဲအဲ့ဒါကြောင့်အလုံးရင်ပိဿရေကိုစားဆရာတော်ကနေပြီးတော့ဓမ္မတနပြင်ပေါ်ကနေပြီးတော့ဇွန်နေတာကိုတပည့်တော်တို့ဇွန်နေတာပဲလို့အာယံလေးပြုပြီးတော့ရေဆက်သုံးချက်အမြတ်တန်လေးပေးဝေလိုက်တော့မယ်ညိုင်ပြီးတော့ညိုင်သက်စွာ၄ပါးရှင်မယဘုရားတပည့်တော်တပည့်တော်တို့ဒီအနာတိဒုက္ခပေးတွေမှလောကီယာမှာမြဲမြိုက်ပန်လို့ဤကတောင်းစုအာယုံပြု၍ဒီကနေ့ဘုရားတပည့်တော်တို့တောင်းရဲ့တောင်းမြတ်တိုင်းတိုင်းဓမ္မဒါနဓမ္မသဝနဓမ္မဒေသနာဓမ္မပူဇာကုသိုလ်များပြုလုပ်ပါ၏ပြုလုပ်ရတဲ့ကောင်းမှုကုသိုလ်ကတော့ဤနေရာဤခြံတွင်ဤနေရာဤကျောင်းတိုက်တွင်မှရှိကြသောမမေသိသောတတဝမချိုးသိသောတတဝငရဲသိစီပိတ်တာသူရဲ့ကဲအလောင်းမှတ်သမားတို့အားလည်းပဲအမြပေးဝေပါဤအမြပေးဝေပါဤရှင်မြတ်တပည့်တော်တို့ယနေ့ရက်ခုပေါင်းရဲ့ပေါင်းညတိုင်းတိုင်းစီစီကာကာကြီးအတရားလူပွဲပြုလို့ရတဲ့ကောင်းမှုကုသိုလ်ကံပြဤသောပြုရမြတ်ပေါင်းရရောက်ချမ်းမြအိတ်ကြီးဘေးမဲ့မြည်သည့်ရွှေကြီးတောက်ချောက်လမ်းမကောက်ပဲရောက်ရပါလို့တူတူပုံဘဝတင်လည်းကြလဲဒုက္ခပိဒံယမန်ပေါင်းမကောင်းသည်မြတ်မတွေ့ရမမြင်ရမကြားရပဲသဗ္ဗအစ္စာမင်္ဂလာကိုရွယ်ကတတ်တဲ့ရစေသောရှင်မြတ်တပိတ္တတို့ယနေ့ယခုပြုလုံးလူတဲ့နေရာသောကောင်းမှုကုသိုလ်ကံတို့ပြမိခင်ဖခင်ဆရာသခင်ဆွေမျိုးညာတိမိုက်သင်္ဃာပေါင်းတို့အမြပေးဝေပါဤအမြပေးဝေပါဤအမြပေးဝေပါဤရှင်မြတ်တပည့်တို့သည်ယနေ့ယခုဤနေရာဣဒာနနဲ့တရားအလိုကောင်းရဲ့သောညာပြုလို့ရတဲ့ကောင်းမှုကုသိုလ်ကံတို့ပြသောဆောင်နဲ့တောင်ဆောင်နဲ့ယောဆောင်နဲ့မျိုးဆောင်နဲ့အင်းဆောင်နဲ့ကျင်းဆောင်နဲ့လမ်းဆောင်နဲ့ရေဆောင်နဲ့ကမ္ဘာဆောင်နဲ့သာသနာတော်ဆောင်နဲ့ဘောင်ကေဆိုးယောဂေ
zo awa de zo taga tamari wana miyana kona pongdo ne me say ba say loka pala tajam yuma waisa zo yita madine ga garo go ma yita ganava go mane go gare yimane se gare alo go tatawa do ne ma kyo te do tatawa ma mi te do tatawa pongdo a Amya pewewai, amya pewewai, amya pewewai. Siapa yang bijak doya ni ya bu, pulau luar ya tak kamu kudo kaja. Netai le tak tu bermana sih di mana demi masa jadi tu. Wadang demi zau netai di kene kurang juga. Lupa ni aku dana tetia, so di le dana tetia, tilat tetia. Buat ni le dana tetia, bermana tetia ni. Nyanya zwa kengkan zwa yandu ya pake udai segedu Kutwe kamya tolong potia nengya bazi do Halo, itu Amya Amya, Amya, Amya Yura mulia padoko ใส่ชันดาคุยจะมาเจอเนี่ยที่สองที่พอได้แต่งในที่ที่ได้แต่งในเลยที่เจอคิวกับความเนี่ยอัตโนมัติจะตุลกังกิริอารมณ์เชื่อมั่นตัวโอเคจันทร์รู้สิ่งที่กูอยากอยากไปตรงนี้อู่อมีสวาปิโซกันเลยจันทร์รู้เหรอ พุทธะตนาสีหังติติรุสุเรตองเจยุสุวิอคันนาวุจันทรุเปมิขึ้นมาเลยอาจารย์บอกอารมณ์ตัวดูเลยในตาดูเนี่ยดูจันทรุพุทธะตนาสีหังติติรุสุตองเจยุสุวิตัวเจ้าว่าดูพุทธะตนาสีหังติติรุพุทธะตนาสีหังติติรุ Oh,
ကိုကိုယ်တိုင်းတိတ်သိမ်းမာသာနောင်ရည်အတွက်စိတ်